မင်္ဂလာပါခင်ဗျရန်ကုန်ခေတ္တရဲ့ This Week အစီအစဉ်ကနေကြိုဆိုပါရစေဒီစီစဉ်ကတော့ကျောင်းမြန်မာနိုင်ငံအတွင်းမှာတပတ်အတွင်းဖြစ်ပွားခဲ့တဲ့ထူးခြားဖြစ်စဉ်တွေထူးခြားအကြောင်းအရာတွေကိုကျွန်တော်ရွေးချယ်ပြီးတော့ကောက်နှုတ်သုံးသပ်တင်ဆက်ပေးနေတာပါကဲဒီတပတ်ထက်ပြောချင်တာကတော့ဗျာလီဘာတဆုံတင်ញိုင်းကုန်ဆိုတဲ့စကားအတိုင်းကောက်ကြည့်ရုံမှမှုအပေါင်းကိုလီဘာတဆုံတင်ထားတယ်စစ်ရှုံးသမားမင်းအွန်လိုင်းရဲ့အစိမ့်တေတက်ကြီးကတော့နေစဉ်တင်ញိုင်းကုန်တွားမဲ့လမ်းကိုသာရွေးနေကြရပြီဒီတပတ်ထက်မှာပဲရခိုင်ပြည်နယ်ကစကန်သိန်းတိုက်ပွဲတွေကချင်ပြည်နယ်ကစကန်သိန်းမြို့သိန်းတိုက်ပွဲတွေအပါအဝင်နိုင်ငံအနှံ့တိုက်ပွဲတွေမှာအစိမ့်တေတက်ကြီးကတော့ဤမျိုးစုံနဲ့ကိုသိနေကြပြီစစ်တပ်စကန်တွေဟာတောက်လျှောက်ကိုအသိမ့်ခံနေရပြန်ပြီပေါ့ဗျာဒါကတော့အေးအေးအစွမ်းအမခန့်ဆိုတဲ့အတိုင်းအရခတတော်အေးအေးဟာရခိုင်ပြည်နယ်တစ်ခုလုံးကိုသိမ့်ပိုက်နိုင်ဖို့လက်တကန့်အလုပ်ကိုရောက်နေပြီလက်ကျန်ကျန်နေတဲ့မြို့တွေနဲ့စစ်ကောင်စီတပ်စခန်းတွေကိုမယမနာထိုးစစ်ဆင်တိုက်ခိုက်နေရမှာအခုဇွန်လအစမှာပဲမောင်တော်မျိုးကစစ်ကောင်စီရဲ့နာခခ6တပ်စခန်းနာခခ6တပ်စခန်းအပါအဝင်စစ်ကောင်စီတပ်စခန်းပေါင်း6ခုကိုအပိတသိမ့်ပိုက်လိုက်ပြီမောင်တော်နဲ့တန်တွဲမြို့တွေကတိုက်ပွဲတွေအတွင်းမှာပဲစစ်ကောင်စီတပ်သားအယောက်900ဝင်းကျင်ကတော့အသီးသီးတေကုန်ကြပြီလို့အရခတ်တပ်တော်အေးအေးကိုတိုင်ဇွန်လ9ရက်နေ့ကပဲတရားဝင်ကိုထုတ်ပြန်ထားတာပေါ့ဗျာဒါလည်းမကသေးပါဘူးဇွန်လ23ရက်နေ့လဲရောက်ရောမောင်တော်မျိုးနယ်ကစစ်ကောင်စီရဲ့မောရဝတီဗျူဟာစခန်းကြီးအပါဝင်တရင်စခန်း၄ခုကိုအရခတက်တော်အေးကသိမ့်ပိုက်လိုက်ပြီအဲဒီမှာလဲစစ်ကောင်စီမောရဝတီဗျူဟာမှုအဆင့်ရှိတဲ့ပုံမှုကြီးတေစာထေးအပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်အယောက်900ကျော်ဟာအသီးသီးသေကုန်ကြပြီလို့အရခတက်တော်အေးကိုတိုင်မဲထုတ်ပြန်ထားသေးတာပေါ့ဗျာကဲမှတ်ကြရောရပိုင်းလေးအတွင်းမှာပဲစစ်သားအယောက်900ဝင်းကျင်သေကုန်ကြတယ်ဆိုတာနည်းနည်းနော်နော်မဟုတ်တလို့လီဘာတဆုံတင်ញိုင်းကုန်ဆိုတဲ့စကားအတိုင်းရခိုင်ပြည်နယ်မှာလီဘာတဆုံတင်နေတဲ့အစိမ့်တွေတက်ကတော့နေစဉ်တင်ញိုင်းကုန်သွားမဲ့လမ်းကိုသာအကြည့်ကျဲရွေးနေရပြီပေါ့ဗျာအေးတစ်ဖက်ကခြေတန်းလုံးလုံးနဲ့ပြင်းရင်တိုင်းကိုပြင်းနေတဲ့ကချင်ပြည်နယ်မှာလဲဘာထူးလဲဗျာအခုဇွန်လ17ရက်နေ့ကပဲဝိုင်းမော်မြို့နယ်ကစစ်ကောင်စီရဲ့တပ်စခန်းပေါင်းအကြီးအသေး18ခုကို GIAPD ရဲ့မဟာမိတ်ပူးပေါင်းတပ်တွေကတရက်ထဲမှာပဲအပိဓာတ်တိုက်ခိုက်သိမ်းပိုက်လိုက်ပြီးစတုံးမျိုးပါစိုးအောက်သွားပြန်တာပေါ့ဗျာကဲမှတ်ကြရောအဲ့ဒီမှာလဲစစ်ကောင်စီဘက်ကတေတဲ့သူတွေတော်တော်များတဲ့အပြင်စစ်သားအယောက်30ကျော်ကိုပါအရှင်ဖမ်းမိတာပြီးထုံးစံတိုင်းလက်နက် KN တွေပါသိမ်းစီရရှိထားတယ်လို့ KIA သတင်းရင်းမြစ်ကကျွန်တော်တို့ကိုလှမ်းပြောထားတာပေါ့ဗျာအေးဒါတွေမကသေးပါဘူးတစ်ဖက်က UNGPD ရဲ့တပ်တွေကလဲတပြေးပြေးလက်စွန့်ထလာတယ်လို့စကိုင်းတိုင်းခန်းဒီမျိုးနဲ့နဲ့မော်လိုက်ခိုင်မှရှိတဲ့ကြေးရွာတွေမှာစစ်ကောင်စီကမှုလိုပေါအောင်အထိုင်ချထားတဲ့ဇီးပင်သားမဲဇလီဆယ်ချောင်းညောင်ကိုစတဲ့ကြေးရွာတွေကစစ်တပ်စခန်းငယ်တွေအပါအဝင်စစ်ကောင်စီတပ်စခန်းငယ်ပေါင်း25ခုကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီဟွန်းအဲ့ဒီလိုတိုက်ခိုက်မှုတွေအတွင်းမှာလဲစစ်ကောင်စီတပ်သားအယောက်100ဝန်းကျင်ကအသီးသီးသေကုန်ကြပြန်တဲ့အပြင်လက်နက်39လက်နဲ့မသာလောင်းတွေကိုပါရထားတယ်လို့အယူကြီးကတရားဝင်ကိုထုတ်ပြန်ထားသေးတာပေါ့ဗျာကဲဆိုတော့ပြောချင်တာကလက်ရှိစစ်ရှုံးသမားမင်းအောင်လှိုင်ရဲ့အစိမ့်တွေတက်ကြီးဟာဒီတော့မြေပြင်တိုက်ပွဲတိုင်းမှာခွက်ခွက်လန့်အောင်အရှုံးနေတဲ့ဒရွဆွဲနေတာတော့ဟွန်းစစ်တပ်ကခြာကျွေးမဲ့အယိုရင်ကိုခွေးမျောသလိုမျောနေတယ်စစ်တပ်လော်ဘီတွေနဲ့စစ်တပ်ထောက်ခံတဲ့သူတွေကတော့အခုချိန်ထိလေလိုင်းပေါ်ကနေသူတို့အဘရဲ့အကွက်ကအရန်လှတယ်ဆိုပြီးပေါက်ပန်း40တွေအာချောင်းနေကြတော့လက်တွေ့မှာတော့သူတို့အဘအကွက်ကလှမလာတော့မသိဘူးသူတို့ရဲ့နေမြေတွေတစခန်းတွေသာတကူပြီးတကူတောက်လျှောက်သိမ်းမြဲသိမ်းခံနေရတဲ့အပြင်သေလိုက်တဲ့စစ်သားတွေဆိုတာလေရှေ့တန်းတွေမှာရာနဲ့ချီကိုခွေးသေးဝတ်သေးသိမ်းနေကြပြီလီဘာတဆုံသိမ်းញိုင်းကုန်ကိုအကြည့်ကျဲရောက်နေကြတယ်စစ်ရှုံးသမားမင်းအောင်လိုင်းနဲ့အစိမ့်တွေတက်ကြီးကတော့ထညက်ခဲကိုခွေးရက်တလို့တဖြည်းဖြည်းလုံးပါပါလာပြီမကြာခင်ဤကုန်းချုပ်တော့မယ်တခန့်ရဲ့ပြဆက်ကြီးကိုအကြီးအကျယ်ကနေရပြီပေါ့ဗျာကဲကဘာမီးလောင်တားကောင်ချနှင်းဆိုတလို့စစ်ရှုံးတော့ကမီးပင်လေထဲမှာကြည့်ကြဒီဆွဲနေတယ်အာကုတူတက်ကြီးရဲ့ခေါင်းဆောင်စစ်ရှုံးသမားမင်းအောင်လိုက်နဲ့အကျန်းဖတ်စစ်အုပ်စုတတိုက်ကတော့ကိုအမိကိုကိုပြန်ကြိုက်နေတဲ့ခွေယူတွေလိုဖြစ်နေပြီပေါ့ဗျာဒါကတော့ဇွန်လ9ရက်နေ့ကပဲအရကတတော်အေးအေးရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကြမှာအကြည့်ကြခါရမ်းနေတဲ့စစ်ရှုံးသမားမင်းအောင်လိုက်ရဲ့တိုက်တိုင်းရှုံးတက်ကြီးဟာ
မောင်တော်မျိုးကသူတို့ရဲ့နေကြာဆောင်တက်နခခ၄နဲ့နခခ၉စကန်တွေကနေစောက်ခွာထွက်ပြေးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်ရဲတွေနဲ့မိသားစုဝင်တွေကိုစစ်တပ်ကန့်ထိုးရင်ရင်ကနေသူတို့လူအချင်းချင်းမကယ်တဲ့အပြင်ဆက်လေကိုအနာတော်ကက်ခွင့်မပေးဘဲတနက်နဲ့ပြစ်ခတ်ခဲ့တယ်ဗျာကဲအဲ့ဒါသာကြည့်တော့အဲ့ဒီမှာရဲတွေနဲ့မိသားစုတွေရဲ့ဆက်လေပါပင်လဲပြင်တဲ့တိတ်မောက်သွားပြီအမျိုးသမီးနဲ့ကလေးငယ်တွေပါရေနှစ်ပျောက်ဆုံးခဲ့ရတဲ့ဖြစ်စဉ်ကိုပြည်သူတွေအားလုံးသိပြီးသားဖြစ်မှာပါကဲအဲ့ဒီဖြစ်စဉ်ကိုကံကြီးမှာဆက်လင်းမှောက်ပြီးဒုက္ခရောက်နေတဲ့နေကြားဆောင်ရဲကိုယ်တိုင်ဗီဒီယိုရိုက်ပြီးအဖြစ်မှန်ကိုပြောထားတဲ့ရုပ်သံဟာအွန်လိုင်းပေါ်မှာပြန့်နှံ့လာတာပေါ့ဗျာကဲအဲ့ဒီရုပ်သံဖိုင်ထဲမှာဆိုရင်နေကြားဆောင်စခန်းကနေထွက်ပြေးလာတဲ့ရဲတွေနဲ့မိသားစုဝင်တွေဟာကလေးငယ်တွေရောအမျိုးသမီးတွေရောရဲတပ်ဖွဲ့ဝင်တွေရောပေါင်းမြင်းမှာအဆုလိုက်အပြုံလိုက်ဒုက္ခရောက်နေကြတဲ့ပုံရိပ်တွေကလေးငယ်တွေဆိုဆက်လီမှောက်ပြီးရင်နှစ်ထားတဲ့ဒဏ်ကြောင့်မိမျောနေတဲ့ပုံရိပ်တွေပါကျွန်တော်တို့တွေ့လိုက်ရတာပေါ့ဗျာကဒီလိုဖြစ်ပျက်သွားတဲ့မြေပြင်ကပကတိအခြေအနေတွေဟာတော်လိုင်းရေးဘက်ကပြောတာမဟုတ်ပဲသူတို့စစ်တပ်ထဲကလက်ရှိမြေပြင်မှာနှစ်ဖူးတွေ့ဒူးတွေ့စစ်တပ်ရဲ့ရုံမှမှုကိုကြုံလိုက်ရတဲ့နေကြားဆောင်ရဲကိုယ်တိုင်ဗီဒီယိုနဲ့တကွာမှတ်တမ်းတင်ပြီးတော့ကိုပြောထားတာပေါ့ဗျာကဲအဲ့ဒီဗီဒီယိုတွေကရဲကိုယ်တိုင်ပြောထားတဲ့နေရာအပိုင်းလေးကိုကျွန်တော်တို့ပြန်ပြီးကြည့်ကြည့်အောင်ဗျာနေသားဆောင်၄နဲ့နေသားဆောင်ကိုယ့်ရဲ့လက်ရှိကြံရှိတက်ဖွဲ့ဝင်နေနဲ့စုပ်ခွာတဲ့အောင်စုပ်ခွာတဲ့အချိန်မှာဗျာကန်တိုးနဲ့ဆိုတော့ဆက်လေနဲ့ကဲ့ပေးမယ်လို့ဗျူဟာချိချိတ်ပေးလို့မောအဝရီဗျူဟာတက်မှမှုအမိန်လဲရပြီတဲ့ကိုကဲမှုအမိန်လဲရပြီဆိုတော့စုပ်မယ်ပေါ့ကျွန်တော်တို့ကသူတို့ရင်ဆက်လေတည်းနဲ့အကန်တိုးရင်သွားတယ်ဗျာသူတို့ရောက်တော့ဆက်လေပြန်လို့ပြီးနောက်ကြံတက်ဖို့ဝင်နေမိမတွေသားသမီးတွေကလေးတွေဗျာလက်ကြံတက်ဖို့ဝင်နေဒံရသူတွေသွားပို့တဲ့အချိန်မှာနှစ်စီးလုံးကိုတနက်နဲ့ပြစ်လွတ်တယ်ဗျာအကန်တို့ပေါ့အတက်မခံဘူးတဲ့ကဲအဲ့ဒါသာကြည့်တော့စစ်ရှုံးပင်လေကြီးထဲမှာအကြီးကျယ်ရေနစ်နေတယ်ဆိုတဲ့စကားအတိုင်းဒေဝရက်ကိုဆက်ရတင်ပြီလို့ငရဲကြခဲ့တဲ့အဇာတသက်လို့အကြက်ဖက်လူတက်နေတဲ့မင်းအောင်လိုင်းလို့လူမျိုးကိုဆက်ရတင်ပြီတဲ့အောက်ခြေကစက်သားတွေရဲတွေကတော့တိုင်းမီကိုကာကွယ်နေတာလည်းမဟုတ်ပဲမင်းအွန်လိုင်းကိုကာကွယ်ရင်းနဲ့စုတ်ပြတ်တက်နေတဲ့ဘဝတွေနဲ့ရှေ့တန်းတွေမှာအသေးခံတိုက်တည်တာတော့ရုံမှာကောက်ကျစ်တဲ့အကြံဖတ်စစ်အုပ်စုဟာသူ့လူတွေကိုဖုတ်လေတဲ့ငပီရှိတယ်လို့တော့မထင်တဲ့အပြင်ကိုလူကိုတော့ပြန်သက်တဲ့အထိတွေးယူတွေးတဲ့နဲ့တော်လန်ရေးလှိုင်းလုံးတွေရဲ့ရိုက်ခတ်မှုတွေကိုအကြီးကျယ်ခံနေရပြီပေါ့ဗျာဒါတွေဟာဘလို့မှလိန်လို့မရတဲ့စစ်ရှုံးသမားမင်းအွန်လိုင်းနဲ့အစိမ့်တွေတက်ကြီးရဲ့ရိုင်နဲ့ပြိုကျနေတဲ့ရှုံနေမှုပြရုပ်တွေဖြစ်တဲ့အပြင်လက်ရှိပကတိမြေပြင်တိုက်ပွဲတိုင်းမှာလဲဘေထိဟိတ်ဆိုတာနဲ့သူတို့ပဲထိတ်ကြီးတွေ꿰ပြီးရှုံရင်တိုင်းကိုရှုံနေတဲ့အပြင်တေတဲ့သူကတေလက်နဲ့ချတဲ့သူကချထွက်ပြေးတဲ့သူကပြေးအခုနောက်ဆုံးထွက်ပြေးလာတာတော့သူတို့လူအချင်းချင်းပြန်တက်ပြီးကိုအမိကိုပြန်ကြိုက်နေတဲ့ခွေယူတွေလို့ဖြစ်နေတဲ့စေရှုံးသမားမင်းအွန်လိုင်းနဲ့အကြံဖတ်စစ်အုပ်စုတတရဲ့တော်လန်ရေးလေးစင်နှမောင်းကြီးကြကအကြီးကျယ်ခါရမ်းနေတဲ့ကြဆုံငန်းပြကွက်တွေကိုကျွန်တော်တို့တခမ်းပြီးတခမ်းမြင်တွေ့နေရတာပေါ့ဗျာကဲကိုအမိကိုပြန်ကြိုက်နေတဲ့ခွေယူဘဝကနေမသေးခင်တည်းကဘဝအဆက်ဆက်ပိတ်တာဖြစ်ဖို့မျက်စပါပြစ်နေတယ်ကြောက်တက်ကြီးရဲ့ခေါင်းဆောင်စေရှုံးသမားမင်းအွန်လိုင်းနဲ့အကြံဖတ်စစ်အုပ်စုတတိုက်ကတော့ပြည်တွင်းမှာ Facebook တုံးလို့မရအောင် VPN တွေကို లై ့ပိတ်ယုံနေမှာကတော့ပဲဖုန်းထဲမှာ VPN နဲ့ Facebook တုံးတဲ့သူတွေကိုပါထောင်တစ်နှစ်ကနေသုံးနှစ်အထိချမှတ်မယ်ဥပဒေတောင်ရေးဆွဲနေပြန်နေတယ်ဗျာကဲတစ်ဖက်မှာလည်းကမ္ဘာပေါ်မှာတစ်ခါမှမကြဘူးတဲ့ခေါင်းစဉ်နဲ့ဗျာပြည်တွင်းမှာစီးပွားရေးအခြေအနေကြက်တဲမှုတွေကြောင့်ပုဂ္ဂလိကလုပ်ငန်းရှင်တို့ကသူတို့ဝန်ထမ်းတွေကိုလစာတိုးပေးတာကိုနိုင်ငံတော်အကြီးအကျယ်ပြစီမှုဆိုပြီးစစ်ကောင်စီကဖမ်းဆီးလိုက်တဲ့အပြင်အဲ့ဒီလုပ်ငန်းရှင်တွေကဇော်ဇော်မိုဘိုင်းဖုန်းဆိုင်ဒီဇိုင်နာဆိုင်မီနီမက်ကော်ဖီဆိုင်နဲ့ကမ်ပဏီရုပ်ငန်းတစ်ခုကိုချိတ်ပိတ်လိုက်ပြီးတော့ပိုင်ရှင်တဲ့လုပ်ငန်းရှင်တွေကိုပုံမှန်905နဲ့ပါအမှုဖွင့်ထားတယ်လို့ရန်ကုန်တိုင်းစစ်ကောင်စီတည်င်းရင့်မြစ်ကိုတိုင်ကကျွန်တော်တို့ကိုပြောပြထားတာပေါ့ဗျာပဲနဲ့ဗျာကိုဝင်နှံကိုလစာတိုးပေးတာတော့နိုင်ငံတော်အကြီးညိုပြက်စင်မှုဆိုပဲအတော်တော့ခန့်နေပြီပေါ့ဗျာကဘာပေါ်မှာတခါမှမကြဘူးတာတွေနဲ့ခွေယူရွာပတ်ကိုက်နေတဲ့စစ်ရှုံးသမားမင်းအောင်လိုက်နဲ့အကြံဖတ်စစ်အုပ်စုတတိုက်ဟာကိုကိုတိုင်းလဲဘယ်နေရာမှာအဖြစ်မရှိဘာတခုမှနိုင်ငံကိုတိုးတက်ကောင်းမွန်အောင်မလုပ်နိုင်အယက်သားအစိုးရလက်တကလှုပ်ဆောင်ခဲ့တဲ့ရှိသမျှတိုးတက်မှုတွေကိုလည်းအကောင်လုံးဖျက်ဆီးပြီးမနာလိုဝင်တိုတဲ့အငုံစိတ်တွေအပြည့်နဲ့မန္နာတွေမှားတာတွေဘာမှမသိတော့ပဲ
သူအနာကဘိုလ်ချုပ်တွေကိုတော့ဟိုလူဖြုတ်ဒီလူဖြုတ်ရွှေဆိုင်ပန်းရှင်လုပ်ငန်းရှင်တွေပါမချမ်းဟိုလူဖန်းဒီလူဖန်းနောက်ဆုံးဘာမှမဆိုင်မဲကိုဝင်နန်းကိုလစာတိုးပေးတဲ့လုပ်ငန်းရှင်တော်ဖန်းကျင်တိုင်းဖန်းနေအာကုသူတွေအာကြီးလာပြီပျက်စီးမဲ့အချိန်ကိုရောက်လာတော့သူတို့ကိုသူတို့ဟုတ်လာပြီအထင်နဲ့ငရဲဘန်းကိုရွှေဘန်းထင်လာတဲ့စစ်ရှုံးသမားမင်းအောင်လိုက်နဲ့အကျန်းဖက်စစ်အုပ်စုတိုက်ကတော့ဟမ်စစ်နဲ့တော်လန်ရေးရဲ့လှိုင်းတဘိုးတွေအောက်မှာပြည်သူချင်းဘဘွားနဲ့စစ်ရှုံးသမိုင်းကြီးကိုသူတို့ကိုယ်တိုင်အကြီးအကျယ်ရင်းနေရပြီပေါ့ဗျာဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်သစ်ရဲ့ this week အစီအစဉ်ကနေကျွန်မမြန်မာနိုင်ငံတွင်းမှာတပတ်တွင်းဖြစ်ပွားခဲ့တဲ့ထူးခြားဖြစ်စဉ်တွေထူးခြားအကြောင်းအရာတွေကိုကျွန်တော်ရွေးချယ်ပြီးတော့ကောက်နှုတ်သုံးသပ်တင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငံပါ